နိုင်ငံတော်အကြီးအကျယ်ပြည့်စုံမှုနဲ့ကီနီလူငယ်တွေကိုဆွဲဆိုထားတဲ့အမှုကိုပြည်내အစိုးရကရုတ်သိမ်းပေးခဲ့တာကြောင့်ဒီမော့ဆိုမြို့နယ်တရားရုံးမှာဒီကနေ့ရုတ်သိမ်းပေးခဲ့တယ်လို့သိရပါဗျ။ဗိုလ်ချုပ်ကျေးရုပ်စောက်ထူခြင်းမပြုရနဲ့ကီနီသမိုင်းအမှန်ရေးသားထားတဲ့စာရက်ဖြန့်ဝေခဲ့တာကြောင့်ကယားပြည်နယ်လိုင်းကဒီမော့ဆို၊ဖရူဆို၊ဘော်လက်ခဲဖားဆောင်စားတဲ့မြို့နယ်၅မြို့နယ်မှာအထွေထွေအုပ်ချုပ်ရေးဦးစီးဌာနမှဒုမြို့နယ်မှုတွေကတရားလိုပြုလုပ်ပြီးကီအန်ဒီလူငယ်၉ဦးကိုနိုင်ငံတော်အကြီးညိုပြက်စီမှုပုံမှန်905ခါခွေးခါငယ်နဲ့905ခါခွေးတို့နဲ့ပြီးခဲ့တဲ့ဇူလိုင်လမှစတင်ကတရားစွဲဆိုထားတာဖြစ်ပါတယ်။တရားစွဲဆိုခံရတဲ့ကီအန်ဒီလူငယ် complete ဆိုအောင်ကအခုလိုပဲပြောပါတယ်။ပုံမှန်905ခါခွေးခါငယ်ပြုတ်တဲ့ပုံမှန်ကျွန်တော်တရားစွဲခံရတဲ့လူငယ်ပြည်နယ်နဲ့ပါပြောချင်လဲဆိုတော့ကျွန်တော်တို့ဘောနော်ဒီလိုမျိုးအစိုးရကကျွန်တော်တို့မတရားဥပဒေတွေနဲ့တရားစွဲထားတယ်ဘောနော်ဆိုတော့ဒီလိုမျိုးအမှုရုပ်သိမ်းပေးလိုက်တယ်ဆိုတာဟာလည်းအစိုးရကလူလာနဲ့အမှုရုပ်သိမ်းပေးလိုက်တာမဟုတ်ကျွန်တော်တို့လူထောင်တောင်းချီနေပူခံလမ်းပေါ်ထွက်ရတယ်ကျွန်တော်တို့တညလုံးအိမ်မပြန်မနဲ့အေးခံပြီးတော့အမှတိုက်ပွဲဝင်ရတယ်ဘောနော်နောက်ပြီးတော့ကျွန်တော်တို့ဟိုလမ်းဟိုကျွန်တော်တို့ဒီလူတွေလူငယ်တွေလည်းကျမ်းပဲခံရတယ်ရာဘာဂျီနဲ့အပစ်ခံရတယ်ဒီလိုမျိုးဟောပေါ့ဒီရေပိုက်တွေနဲ့အပက်ခံရတယ်ပေါ့နော်ဆိုတော့လူအကျမ်းဖက်မှုတွေကိုရင်ဆိုင်တိုက်ပွဲတွေတိုက်လာရမှဒီအစိုးရကလိုက်လျောတာဖြစ်တယ်ပေါ့ဆိုတော့ကျွန်တော်ဒီပုံမှာမပြောချင်လဲဆိုတော့အစိုးရကကျွန်တော်တို့မတရားလုပ်တဲ့ဟာကိုကျွန်တော်တို့လူထုတွေလူငယ်ထုတွေကလူထုနဲ့လူငယ်ထုပေါင်းပြီးတော့ဒီဟာကိုကျွန်တော်တို့တိုက်ပွဲဝင်တဲ့အတွက်အစိုးရကမဖြစ်မနေတာကိုပြန်ပြီးတော့လိုက်လျောပေးရတယ်အမှုရုပ်တင်ပေးရတဲ့သဘောဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ပြောချင်တာကတော့အစိုးရရဲ့မတရားမှုတွေကိုလူတွေကတိုက်ပွဲနဲ့အောင်နိုင်လိုက်လိုက်တယ်လို့ပဲကျွန်တော်ပြောချင်ပါတယ်။အခုလိုနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုနဲ့ကီအန်ဒီလူငယ်တွေကိုဆွဲဆိုထားတဲ့အမှုကိုပြည်내အစိုးရမှရုတ်သိမ်းပေးလိုက်တာဖြစ်ပေမဲ့ငိမ့်စုစီပုံမှန်နဲ့ဆွဲဆိုထားတာကတော့မရုတ်သိမ်းပေးတဲ့အတွက်ဖေဖော်ဝါရီလ20ရက်နေ့မှာတတိယအကြိမ်မြောက်ရုံးချင်းခေါ်ယူသွားအောင်မှာဖြစ်တယ်လို့သိရပါဗျ။ဗိုလ်ချုပ်မြင်းစည်းရုပ်တုကိုလွိုင်ကော်ကရာဟေဝွန်ပန်းချံကိုပြည်내စီမံဘဏ္ဍာဝန်ကြီးဦးမော်မော်နဲ့ NND အဖွဲ့ဝင်တွေစတင်တည်ဆောင်လာတဲ့ဇန်နဝါရီလ31ရက်နေ့ကကီနီလူငယ်တွေမှဝင်ကြီးချုပ်ပေးထားတဲ့ကတိအတိုင်းစိုက်ထူခြင်းမပြုဖို့တွားရောက်ပြောဆိုတားမြစ်ရာမှပန်းချံဘေးမှာတပိတ်စကန်ဖွင့်တဲ့ဖြစ်စကန်ကိုရဲတပ်ဖွဲ့ဝင်တွေနဲ့ဖြိုခွဲကလူငယ်20ဦးကိုငိမ့်စုစီနဲ့တရားစွဲဆိုထားတာဖြစ်ပါတယ်။